เพราะฉะนั้นนะครับกระดาษดีอ่ะโอเคโอเคญาติซะเบ้ซะเบ้โอ้ซะเบ้มาเผ็ดไปล่ะซะเบ้เอาสุดท้ายได้เนี่ยแกจ้าเลยเนาะเดียก็สิเดียมาเยเปเซมโบตู้มาเมงเลตะบาวะอเม็ดตโนท้าได้สเปนโกแงบมาตอลันยะด้วยป่าวันน่ะအားလုံးမင်္ဂလာပါဒီနေ့ကျွန်တော်နဲ့တူကြည့်ရမယ့်ဗီဒီယိုကတော့စီဒီအမ်မလေးရဲ့တော်လန်ရေးမှာပေးဆက်မှုတွေကိုကျွန်တော်နဲ့တူကြည့်ရမှာဖြစ်ပါတယ်။ဒီဟာကဘယ်သူနဲ့မှမတူတဲ့ပေးဆက်မှုတွေဖြစ်တယ်လို့ဒီဗီဒီယိုလေးကိုကျွန်တော်နဲ့ဆောင်းတိကြည့်ပေးရပါလို့တောင်းဆိုချင်ပါတယ်နော်။ဒါဆိုရင်တော့ကျွန်တော်နဲ့တူကြည့်ရအောင်နော်။ဟောလေ။အဲ့ဘာလဲကွာမင်းတို့ဖုန်းထုတ်လာတာ။ဒီမှာကိုနေတော့တည့်ရနဲ့လက်စွပ်တစ်ခွင်းရပတ်သက်နဲ့ထောင်းရဲ့သမီးလားတူလို့၎င်းတက်ရရဲ့ဘာလို့လဲပြမြန်မာလေးမာလေးပေါ်ပေါ်ဒီဘက်သွားရည်ပြီဘယ်လိုလာပြီးတော့ဘုရားအားသာနေဆိုအားသာနေဆိုအေးမြန်မာလေးရေအဲ့ဒါတက်တော့လေးရိုက်ပြထားလိုက်စိတ်မကောင်းခြင်းသားများစွာနဲ့အာမကြည့်ဘူးမကြည့်ဘူးပဲဘယ်ပြကဲဟောမလူနေတဲ့သူကတော့ငါစီတီယာမလေးသူပဲဖြစ်ပါတော့နော်တော့ပါပဲကိုကြီးအမညီလေးတွေဝယ်မင်းကြီးတော့နော်ဟာဟာတားလိုက်တယ်တားလိုက်ပါအဲ့ဒါဘာရဲ့ဘာရဲ့လားထောက်ပတ်တာဘာလားနှစ်ထောင်ဒီကနှစ်ထောင်ရဲ့နှစ်ထောင်ရဲ့လက်စွပ်ရဲ့နှစ်ထောင်ရဲ့လက်စွပ်ရဲ့နှစ်ထောင်ရဲ့လက်စွပ်ရဲ့နှစ်ထောင်တည်းရဲ့ဟုတ်ကဲ့ဟုတ်ကဲ့ညီမလေးဇပင်းဇပင်းဩဇပင်းမဖြတ်ပါရလားဇပင်းဩအခုထားတယ်ဖြစ်ရဲ့ကဲကြားတယ်နော်ဒီဟာကစီဒီအမ်မရဲ့ပေးဆက်မှုလို့ပြောတယ်။သူ့မှာမင်းကလေးတပါဝအမျက်တလို့ထားတဲ့စပင်ကိုညက်ပြီးမှတော်လိုင်းရတဲ့ပါဝင်တာ။သူ့တို့မှာစီဒီအမ်ဝန်တဲ့လူတွေကဘလို့တရားခေခေရှိတယ်ဆိုတော့အလောင်းတည်နေတယ်။လက်စားလည်းမရတော့ဘာမှလည်းမရတော့သူ့တို့လို့တိုက်တဲ့ဒီလိုမျိုးဝန်ထမ်းတွေကိုဆွလုပ်ပြီးမှဘာမှမလုပ်ပဲနဲ့ဒီဟာကိုတော်လိုင်းတွေမှာပြန်ပြီးပါဝင်လာတဲ့အပြင်အမရှိသူ့မှာရှိနေတဲ့ဥစ္စာတွေသူ့မှာအမေတနူထားတဲ့မိကလေးတပါဝအမေတနူထားတဲ့စပင်လေးတွေကိုဖြတ်ပြီးမှတို့လိုက်ရတဲ့ပါဝင်တယ်ဆိုတော့အရန်ကိုလေးစားစရာပေါ့နော်ဒါဆိုတော့ကျွန်တော်စပင်ကြည့်ရအောင်ဖြတ်လာပြီကဘောကြီးရောကဘောကြီးမတမဲကဘောကြီးမျက်နှာမပြတော့နဲ့ကဘောကြီးမျက်နှာမပြောင်းနဲ့ဟိုနေညီမလေးကြီးဟုတ်ကဲ့လေးစားပါတယ်နော်ဒါ CDR CDR လည်းလောက်လာတယ်နော်ညနာပြလို့ရလားရတယ်ညနာပြလို့ရလားမရလားတော့မသိဘူးဒီမှာ light ထဲမှာတော့ပါသွားပြီရှုပ်လို့ဟာညီမလေးကိုယ်ပြပြမယ်ညီမလေးမိန်းကလေးတယောက်နေနဲ့အမျက်တနိုးထားတဲ့ဇပင်လေးကိုဖျက်ရောင်းတယ်ဆိုတာကတော့ခုနကအခုပြောသလိုပဲရှိတဲ့လူကရှိသလိုထောက်ပံ့မရှိတဲ့လူကရှိသလိုမထောက်ပံ့နဲ့မလိုချင်တော့ညာလဲညီမလေးလဲတမိုင်းချောင်းလေးကြံနေခဲ့ကျင်တာပေါ့ဟုတ်လားနော်ငါတို့ပြည်သူဆိုရပြည်သူအနာပြန်လဲရရှိလာဒီလိုမျိုးပြန်လဲရရှိလာဖို့မဲမွေးလာမဲ့သားစဉ်မိဆက်ဘဝအနာဂတ်အလဲချားမှာငါအမေတယောက်အနေနဲ့အမေတို့အဖေတို့ဒီတမိုင်းချောင်းလေးကိုဒီလိုမျိုးရေးထိုးလာခဲ့တယ်ငါတမျက်တနိုးထားတဲ့ဇပင်လေးကိုရသလောက်နဲ့ရေးတော့ပုံတော့တောင်းတနေရထားခဲ့တယ်ဟာနော်အဲ့ငါရဲ့လဝိယတနာလေးတွေနဲ့ဟဲ့မင်းတို့တွေငါတို့ခက်ကလို့တခိုးတွေအောက်မှာမနေရရေးတွက်ငါတို့အဖေနဲ့အမေနဲ့ဒီလိုမျိုးလှုပ်ဆောင်ခဲ့တယ်ဆိုတော့တမိုင်းချောင်းလေးတွေထင်ခတ်ခြင်းလို့ဆိုတဲ့သဘောနဲ့ထောက်ပံ့ခဲ့တဲ့အတွက်လည်းအထူးပဲကိုကလေးစားပါတယ်နော်ဘယ်ဒီအခုအဲ့မှာအထားခဲ့တယ်ပြီးလို့ရှိရင်ညီမလေးနာမည်နဲ့ဇနီးမောင်နှံနဲ့တကွအမအခုကွန်ပျူတာချပစ်လိုက်မယ်ပြီးရင်ဘယ်အဖွဲ့စည်းကိုပို့လိုက်လဲဆိုတဲ့အခါအဲ့ဒီခါကျရင်ညီမလေးတို့ပီတိပို့ဖြစ်မှာပေါ့နော်ဟုတ်ပြီကိုကြီးမိုက်ကယ်ဟိုယုံကြည်လို့ကိုမိုက်ကယ်ကိုအရန်လေးစားလို့ငါတို့အရေးတော်ပုံအတွက်ငါတို့ပိုက်ဆိုင်ထားတဲ့အရာလေးတွေငါ့စပယ်ယာမှာဖြတ်ပြီးရောင်းလိုက်တဲ့ဟာတကယ်ပြည်သူအတွက်လှုပ်ဆောင်နေတဲ့အဖွဲ့စည်းဟာဒီလက်နက်ကိုက်အဖွဲ့စည်းကိုရောက်ရှိသွားပါလားဆိုတဲ့ပုံရိပ်ညီမလေးတွေ့တဲ့အခါကြာရင်ကိုကိုပို့ပြီးတော့ခေါင်းယူมาပါเนาะဟုတ်ကဲ့
ลีซ่าบ่าเลยเนาะจ้อยเนาะอะคือเหมือนโหมาตุ้ยแล้วแกจนเราพี่ตัวတွေก็แหละอภิเผกก็แหละปาวันไปจ้ะบ่าจนเราตัดแหนไปก็แหละปาวันไปจ้ะบ่าพี่ตัวတွေอ้าล้อมปาวันไปมาพี่ตัวโตโตไลน์ยิกก็พี่มาผิดแต่จ้ะอ้าล้อมปาวันเจ้าบ่าไปจ้ะบ่ากูตะตะมี้ก็ด้วยแหละอะคือเหมือนกันแหละ ตะมาฤทธิ์ทุนทาเกจาบาลูกอ่าตองสุจิมาได้ชุโลเลยจาတော့อ่าอัตเนจีนบีมาปาวไปจาชุโลเลยจาတော့ตุกานะโกมาชื่อเนี่ยอย่าอ้าลองโกสลบีมาปาวไปจาได้อ่าไอ้โหลမျိုးปาวไปจาเป็นนี่จาได้แท้มาปิดูอ้าลองโกได้อ่าตะแหนนี่เพกะเนี่ยเพกะเนี่ยกูนี่ไปจาบาลูกโตลายเนี่ยด้วยอ่าตองสุจิมาได้ตะบีจีอ่ะเปียดาแลใส่จะมาတော့ไม่กลางตุจิน่ะบ่เนาะนอกတော့ โอเลซ่อมมาบ่นอนๆๆนวลิปะมาณีเดโอเคอกุยดิจ้าเดมาลาแก่ไล่แม่ละแล่แม่จ้ะล่ะเนาะเอาล่ะแล่มาเนาะโอเคอะซอกุยดิมาไล่ล้วยนี่เดเนาะโอ มาเลยเอาบาบอกจริงดีเลยเปียวเดี๋ยวมานะมาดิโกยอาจารย์ก็เลยบอกแล้วเปียวมันก็ไม่ติดแล้วไม่เปียวแล้วอืมโอเคป่ะอ่ะสรุปชื่อน้องมาเอซิโกยละเลยมั้ยน้องจอยเนาะโอเคป่ะโอเคครับโอเควิดีโอก็เราดีแล้วเนาะอ่าวิดีโอเลยโกจริงมาเราเลยยังก็ปิติဖြစ်ပါတယ်เนาะ အဖေဖက်ကနေလည်းကျွန်တော်တို့ကိုကူညီပေးကြပါတော်လိုင်းအတွက်ပေးပါဝင်ပေးကြပါအဲ့လိုမှတော်လိုင်းကိုမြန်ပြီးမှဖြစ်မြန်ပြီးမှဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ကိုအတူတကွာတော်လိုင်းမှာပါဝင်ကြရအောင်လို့တောင်းဆိုချင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ကျွန်တော်ရဲ့ဗီဒီယိုလေးကိုကြည့်ရှုပေးတဲ့အားလုံးကိုလည်းကျေးဇူးတင်ပါတယ်